ရခိုင်ပြည်နယ်ရဲ့မျိုးတော်စစ်တွေမျိုးကအထက်မြင့်အဆောက်အဦတွေမှာစစ်ကောင်စီတပ်ကဝေရောက်နေရာယူမယ်လို့သိရပါဗျ။စစ်တွေမျိုးကအရှက်အရှာကြတဲ့နေရာတွေဖြစ်တဲ့လမ်းမကြီး၊ကိုရီးယားစိတ်ကန်း၊မင်းဆန်ရက်ကွက်၊ရွှေပြားစည်းနဲ့လူသွားလူလာများတဲ့နေရာတွေနာကအထက်မြင့်တိုက်တွေမှာစစ်ကောင်စီတပ်ကဝေရောက်နေရာယူဖို့ရက်ကွက်အုပ်ချုပ်ရေးမှူးတွေကနေတဆင့်ပြောဆိုလာတာဖြစ်တယ်လို့ဒေသခံတွေကပြောပါဗျ။စစ်ကောင်စီကနေရာယူဖို့ပြင်ဆင်နေတဲ့အထက်မြင့်တိုက်တွေအထင်မှာဟိုတယ်တွေ၊မော်တယ်တွေ၊ဈေးဝယ်စင်တာတွေနဲ့သင်တန်းကျောင်းတွေလည်းပါဝင်နေတယ်လို့သိရပါဗျ။လက်ရှိမှာတောင်တချို့အထက်မြင့်ဟိုတယ်တွေမှာစစ်သားတွေဝင်ရောက်နေပြီဖြစ်တယ်လို့စစ်တွေဒေသခံတယောက်ကပြောပါရယ်စစ်တွေမျိုးအထက်က3လနဲ့အထက်မြင့်အဆောက်အဦတွေရဲ့အပေါ်ဆုံးအလှမှာစစ်ကောင်စီတပ်သားတွေတက်ဆွေးနေထိုင်တဲ့အကြောင်းကိုပြည်နေစစ်ကောင်စီနဲ့စစ်တပ်တာဝန်ရှိသူတွေကအဆောက်အဦပိုင်ရှင်တွေကိုမကြသေးခင်ကအစီအွေခေါ်ယူပြီးအတည်ပြုထားတယ်လို့ခိုင်လုံတဲ့တရင်ပြည်မျိုးတွေကပြောပါရယ်အခုလို့စစ်တွေကအထက်မြင့်အဆောက်အဦတွေမှာစစ်ကောင်စီတပ်ကနေရာယူဖို့စီစဉ်လာတာဟာရခိုင်တပ်တော်ကမြို့သိမ်းတိုက်ပွဲဆင်နွှဲလာလို့ရှိရင်ပြည်သူတွေကိုလူသားတိုင်းကလုပ်ပြီးခုခံကာကွယ်ဖို့အတွက်ဖြစ်နိုင်တယ်လို့သုံးသက်ပြောဆိုမှုတွေလည်းရှိနေကြပါသေးတယ်။ရခိုင်ပြည်နယ်ကောင်စီဟာစစ်တွေမျိုးကပြည်နယ်ကောင်စီရုံးဆက်ရအနေဝန်းကျင်ကလမ်းတွေနဲ့မြို့ရင်းအရေးပါတဲ့လမ်းတွေကိုလည်းနိုဝင်ဘာလ14ရက်နေ့ကနေပိတ်ဆို့ထားပြီးလုံခြုံရေးတွေတင်းကျပ်ထားပါသေးတယ်။